ミニコン、あのメンバーはミニコンキュパレミニコンへミニロダンソレシセリアデビドクネジョブライバレジジワピタパディシセリアソルシンイフィッカーユナサリエチェリリレレロイユナサリエチェリリエチェリリリアマミニコンリリアピアネネユトビヨルコマンビザメシセリアキュパレパワメディシンヨサリエアロ K-POP、K-DRAMA、OSD、インターネシンエサウネミマシェリアキュパレディバマオペディシンリリオピアビザメပရိသတ်ကြီးချင်းချင်းတက်တဲ့ဒီရှင်လေးရောပါဝင်တော့မလားစီစဉ်လေးကိုအခုပဲစားလိုက်ကြအောင်နော်ဒီနေ့ကြီးကြီးကိုပြည်တယ်ဝယ်ဆင်ထားတဲ့အင်ဂျီလေးကိုကုညီတော်မူပေးထားတာကျွန်တော်ဆောင်းအောင်ပါပါရှင်အဲဒီတစ်ခါ recommend ပေးချင်တဲ့ K-pop song ရတော့ God That BTS တက်ပတ်အဲ SM ရဲ့ Avenger လို့ပြောလို့ရရပါတော့ main dancer main vocal ကိုသူတစည်းနဲ့သူ့တည်ရတဲ့အဖွဲ့ကိုမြင်ရမယ်ပေါ့နော်ပြီးတော့ဒီတချင်းရဲ့အဓိပ္ပာယ်အကြတော့သူ့ကောင်ကြီးကိုစနိုက်လာကြော်တာပေါ့နော်အဲ့တော့စနိုက်လာကြရစီမှာနည်းနည်းငါ level မတူဘူး main သွားလိုက်တော့ဆိုရယ်ပုံစံမျိုးပေါ့နော်ပြီးတော့ SM ကကြတော့ကောင်မလေးတွေတက်လာလေးတွေနဲ့ဖွဲ့သေးရတယ်ဆိုပေမဲ့ဒီတစ်ခေါက်မှာကြတော့ gay crush ပုံစံသွားတဲ့အတွက်ညီနေစားပုံစံမဟုတ်တဲ့ SM ရဲ့နောက်ပုံစံ version တစ်မျိုးကိုမြင်ရတယ်ပေါ့နော်အဲပြီးတော့ဝတ်ထားတဲ့ outfit ကလည်းတော်တော်မိုက်တယ်အဲ့တော့ cover dancer တွေဇာတ်ထဲမှာလည်းတော်တော်ဖြစ်စားခဲ့တဲ့အခြေအနေဖြစ်တဲ့အတွက်ဒီ channel recommend ပေးပါတယ်난내가썸니상급장난처럼맞들때인간이기를좀기를좀기를좀네가부르겠니소시적초파리그릴지미니내남자지금은나도랩다너따위꿈도못꿀랩다날가진그런 next level 보다시피어나도 level Don't bring it to me 가져줘ကိုယ်ပဲအချိန်နေမှာပဲရောက်နေတယ်ကိုယ့်ရဲ့အဆိုးဆုံးအချိန်နေမှာပဲဖြစ်နေတူတူပေါ့နော်ကိုကမပြည့်စုံနေတော့မှငါဘေးမှာရှိနေပြီတဲ့အတွက်မင်းကိုအရင်ကျေးဇူးတင်ပါတယ်ဆိုပြီးတော့ကိုယ့်ရဲ့ဇီးကပေါ့နော်အဲကိုယ့်ရဲ့ဇီးကနဲ့ချစ်တူပြီးပေါ့အဲသူ့ကိုကျေးဇူးတင်ကြောင်းပြောတာချင်းလေးပါအဲ့တော့ကိုယ့်ရဲ့ချစ်သူလေးဝမ်းမြောက်ပြီးဒီချင်းလေးကိုခံလိုက်ပါမယ် I need somebody who can love me at my best No I'm not perfect but I hope you see my For you, girl, I swear I'd do the worst. ဒီမှာဒီရေကောင်းကင်ကြီးနဲ့ဒီ drama OST လေးရတော့ business proposal ဆိုတဲ့ဇာတ်လမ်းလေးရဆောင်းနေတည်ဖြစ်ပါတယ်။မင်းသား and you son နဲ့ mini kinsey ဆောင်းလို့အဓိကပါဝင်ပြီးတော့ပြောဆောင်ထားတဲ့ comedy ဇာတ်လမ်းမျိုးစားလေးပဲဖြစ်ပါတယ်။ချစ်သူတွေဖြစ်တဲ့ခါဆောင်ရည်ရည်မှာတကယ်ချစ်သူတွေဖြစ်သွားကြတယ်ချစ်သူတွေရောက်အကြောင်းကိုဟာသာနှောပြရည်ရည်ခါလေးပါအရှင်လေးရဲ့နာမည်ကတော့ Love Maybe လို့အမည်ရပြီးတော့ Melon Man Star ဖြစ်ထားတာဖြစ်ပါတယ်အရှင်လေးရဲ့အဓိပ္ပာယ်ကဆိုလို့ရှိရင်ကောင်မလေးနဲ့တနည်းတနည်းဘာတွေလုပ်ရမလဲဆိုတာကိုဒီမှာအကျိုးကျေးစဉ်းစားပြီးတော့စိတ်ကူးညင်နေရတာသူ့ရဲ့အနည်းစင်အလုပ်တစ်ခုကိုဖြစ်လာတယ်ကောင်မလေးရဲ့ကြီးနေတာကိုမြင်ရတဲ့အခါမှာသူကပျော်ရွှင်လာတယ်အဲ့လိုမျိုးခံစားရတာလေအကုန်လုံးကအချစ်မဟုတ်ဘူးလားဆိုတာလေးပေါ့နော် Love Maybe ဖြစ်ပါတယ်အလုံးစုံဆန်းကြည့်လိုက်ရအောင်နော် He gon' love but 사랑이텐데ဒီတချင်းလေးရဆိုလို့ရှိရင် MNTV ရုပ်သံလာရနေပြီးတော့ထုတ်ပြန်တလာခဲ့တဲ့ရေခုံများ84ရဲ့ဆိုတဲ့ဇာတ်လမ်းလေးမှာပါဝင်ခဲ့တဲ့ဇာတ်ဝင်ဒီလေးလေးဖြစ်ပါတယ်
မင်းသားခါရာနဲ့မင်းသမီးမြန်တို့အေလိုကအဓိကပါဝင်ပြန်ဆောင်ထားတာဖြစ်ပါတယ်။နမင်းနဲ့လူသားကြားရဲ့အချစ်ဇလန်းလေးပေါ့နော်။ဆိုင်ရင်လေးကလည်းထူးဆန်းပါလေ။တခြားလေးရဲ့ဒိဋ္ဌိမှာဆိုလို့ရှိရင်လည်းဘဝချင်းချားနေတဲ့ချစ်သူမြောက်အရင်ချစ်ကြတယ်မယ်လေတို့မြောက်မှာဘလို့မှမလူးဆက်မှုရှိနိုင်ဘူးပေါ့နော်။ဘလို့မှမလူးဆက်နိုင်တဲ့အကြောင်းအရာတွေရှိနေတဲ့အကြောင်းမဟုတ်လေ။ချစ်ရတယ်လည်းကြောက်ခံနေရတယ်ဆိုတဲ့အကြောင်းမျိုးရေးဆက်ထားတာဖြစ်ပါတယ်။ပြီးတော့ပန်းရောက်ချိန်တွေမှာတည်ဆုံထားတာဆိုလို့ရှိရင်လည်းတရှင်းရတန်ဆင်းကြီးကအရင်ကောပေါ့နော်ကြားနေကြတယ်မှာတရှင်းနေတယ်မဟုတ်ဘူးလေထူးခြားတဲ့မှုတွေကိုရမှာအလုံးလည်းနောက်ထပ်ကြည့်ကြအောင်နော်မာဘေနာအော်ဖြူစင်းစွာနေရောက်လာနာနေမြာနေမရှိလို့မဖြစ်နိုင်တော့ပါဟိုရင်တိတ်ပေါ်ဒီချစ်ချင်လားI do to need support Can't be a man Oh man, beyond a chain Time second, we are sign At the treaty, a time alone That my man, I'm a navy Never walk who ain't it Oh no, a piece of ဒါကြောင့်ဆန်ဒီမှာလုပ်တဲ့ artist တွေရဲ့ official channel လေးတွေမှာ stream လုပ်နေခြင်း artist နဲ့ support ပေးကြလို့တောင်းဆိုချင်ပါတယ်ချင်းဒီတစ်ပတ်မှာဖွင့်ပြပေးထားတဲ့ချင်းလေးတွေအားလုံးနဲ့ကြိုက်ခဲ့ကြလိမ့်မယ်လို့ညွှန်ပြပါတယ်နောက်တစ်ပတ်မှာဘယ်လိုချင်းလေးတွေဖွင့်ပြပေးသွားမလဲဆိုတော့ဒီခုံဆောင်ထားရတဲ့ဒီလိုချင်းဒီလိုနေ့ရက်လေးမှာပြန်ဆက်ဆုံးပေးကြမယ်နော်ဒါ